hello မင်္ဂလာပါကျွန်တော်အခုခါမှာစာတာရဲ့ရှေ့ကိုကောင်းလားမကောင်းလားဆိုတာစစ်ဆေးနည်းနဲ့မီတာနဲ့ဘယ်လိုစစ်ဆေးလဲဆိုတာကျွန်တော်စစ်ဆေးပြမှာပါပြီးရင်စာတာကိုဘယ်လိုပြန်ဖြုတ်လဲဘယ်လိုပြန်တက်လဲဆိုတာကျွန်တော်ဒီဗီဒီယိုမှာပြသွားမှာပါစာတာကိုဖြုတ်ပြီးတော့ဘယ်လိုပြန်တက်လဲကောင်းလားမကောင်းလားဆိုတော့ဘယ်လိုပြန်ဆဲလဲအဲ့လိုပေါ့ကိုလိုပြန်ရဲ့ကျွန်တော်လုပ်ပြသွားမှာပါကျွန်တော်ဗီဒီယိုအားပေးပါဦးရှင်းနေကိုဘယ်လိုကပါလဲဘယ်လိုစဲလဲဘောကပါရှိရစီကိုနေကိုဘယ်လိုပြန်ဖြုတ်လဲဘယ်လိုပြန်တက်လဲရှင်းနေကိုဘယ်လိုစဲလဲဘယ်လိုပြန်ဖြုတ်လဲဆိုတာကျွန်တော်ပြသွားမှာပါအခုကကျွန်တော်ရှေ့ကိုမှတ်ထားတယ်ရှင်းနေလို့ကျွန်တော်ယူတာတလောကဖြိုးတဲ့ဖက်အကောင်တလောကတော့ကျွန်တော်သိထားအကောင်နဲ့ရှေ့ကိုကျွန်တော်ရှင်းပြီးကျွန်တော်စပြပါဒီရှေ့ကကျွန်တော်သိထားရှေ့အကောင်ရှေ့ဆိုရင်မီတာနဲ့အဲ့လိုစမ်းလို့ရတယ်မီနဲ့အားနဲ့ထွေပြီးဒီကလေးထဲကိုလက်မနဲ့ထိုးလိုက်သူဝင်သွားရင်မီတာလဲတယ်တွေ့လားမီတာအဲ့လိုမီတာတက်တယ်မီတာတက်ရဲ့ဒီကအကောင်အပြည့်ကိုကျွန်တော်စပြမယ်အပြည့်ဆိုရင်မီတာဘယ်လိုလုပ်လဲဆိုတာကျွန်တော်အခုအဲ့လိုသူရဲ့မီးမအားနဲ့ထက်ကြည့်မီတာမတက်ဘူးဆိုရင်အဲ့ဒါဖြစ်တာဒီရှေ့ရပြနေတာရှေ့အကောင်းနဲ့ရှေ့ပြနေအဲ့လိုမီတာနဲ့စမ်းကြည့်လို့ရပါတယ်သူရဲ့တန်လေးမှာပြီးရင်သူရဲ့အားချိုးလေးမှာတူပြီးအဲ့လိုစမ်းကြည့်လို့ရပါတယ်ကျွန်တော်အခုစာတော့တက်ရှေးလုပ်ပြီးကျွန်တော်ပြန်တက်ပြပါ